မက်ပီစီမြို့ကြည့်မယ်ဆိုရင်မွန်နိုင်းဆန်မိခုနံမက်3ကကြာတော့5ဘုတ်ပြီမှာသူကတပုတ်ကို2မက်ပဲအရှိယဟာက3မက်စစီတို့တင်ရတယ်เนาะအခုပုတ်စားကတော့2မက်ထဲပါเนาะအမက်ပီစီမြင်ကနှစ်မှတ်ထည့်ပေးမှာတပုတ်ကိုနှစ်မှတ်ထည့်ပေးမှာပေါ့နော်ငါးဘုတ်ဖြေရမှာပါအဲ့တော့မိခုနံမှတ်3ကတော့ဖြေပုံဖြေနည်းပြောင်းသွားပါပြီဒါစီဥမာလေးနဲ့တွေ့ပြပေးမယ်ပေါ့နော်ဒီမွန်နိုင်းနံမှတ်3ပေါ့နော်အဲ့ဒီ3လေးရကြတော့ပုံမှာကြည့်လိုက်လို့ရှင်သူကဘာမပါဘူးလဲဆိုတော့အဖြေမပါဘူးအဲ့အဖြေရေးထားပေးတာရှိလားဆိုတော့အရှိယပုတ်စာရည်နဲ့မတူဘဲနဲ့အဖြေရေးထားတာမပါပါဘူးမပါတော့ဘလို့ဖြေရမှာလဲဆိုတော့သူကအတန်ဖိုင်ရှိတယ်အတန်ဖိုင်ပေါ့နော်အဲ့ဒီရဲ့ listening မှာအဖြေကိုအတန်နဲ့ပြောမှာအဲ့ဒီခါကျတော့ဒီအတန်ဖိုင်ထဲမှာပါတဲ့အဖြေကိုနားထောင်ပြီးတော့မှရွေးပေးရမှာအဲ့တော့အဖြေဒီဘယ်ထဲမှာလဲဆိုအတန်ဖိုင်ထဲမှာပုံထဲမှာတော့ဒီစာရွက်ထဲမှာတော့ तू အဖြေကိုရေးထားပေးလားဆိုတော့မရေးထားပေးပါဘူး။နေအဲ့ဒါကဘာလဲဆိုတော့မိကူအမျိုးအစားနံပါတ်3ဖြစ်ပါတယ်။ဒါဆိုရင်စီးကျောင်းသားတွေပုံနားလည်သွားအောင်ပေါ့နော်။မိကူအမျိုးအစားနံပါတ်3ကဘလို့တင်လဲပေါ့တစ်ချက်ပြောပြပေးပါမယ်။အဲ့တော့ဒီစစချင်းမှာတော့ဒီကနေစမှာပေါ့နော်။ဒီကနေစမှာ။မိကူနံပါတ်3မိကူနံပါတ်3ရောက်ရင်လေဆောင်းပွဲမှာဒါတော့အရင်လာလိမ့်မယ်ဒါလေး။ここでちょっと休みましょう。လို့ခဏနာတော့လေအဲ့တော့ဆောင်းမီးဖွဲမှာ listening နားထောင်တဲ့အခါကျရင်အရှိယအမျိုးအစား1ကိုနားထောင်ရမယ်2ကိုနားထောင်ရမယ်1နားထောင်ပြောဖြစ်မှာလေခဏနာမယ်အဲ့တီးလုံးလေးသူခဏဖွင့်ပြနေလိမ့်မယ်ပေါ့ကွာအဲ့ဒါပြီးသွားရင် moon night နံပါတ်3ကိုဆက်လက်ပြီးတော့သွားမှာဖြစ်ပါတယ်တွေ့ထားတာကမွန်တိုင်းဆန်းနေွားတဲ့မိခုနံပါတ်3မှာကတော့တဲ့အဲဟိုမိနာကာရအဲဆိုပကြီကားကိုမိမက်ဆိုတော့ကြည်တာပေါ့နော်မက်စကိုဖြုံနာကာရဆိုတော့ရင်းနဲ့ပုံကိုတဲ့ကြည်ရင်းနဲ့တဲ့ရှီဆွမောခိတဲ့ခူရာဆိုင်မိကုန်းကိုနားထောင်ပေးပါအဲ့တော့ဒီပုံလေးကိုကြည်ရင်းနဲ့မှာမိကုန်းနားထောင်ရမှာဖြစ်ပါတယ်တဲ့ယာချီလူရှိနိုဟီတိုဆိုဒီမြားထိုးထားတဲ့သူเออแล้วเหมียทูท่าได้ลูกป่ะไอ้นี่ลูกอ่ะเนี่ยนานิโออีมัสกาบาပြောมาเลยอิชิคาระซันโนนากาคาระติกานี่3อตวินเนี่ยอภิอ่ะ4คู่ไม่ป่าวอู3คู่ไปป่ามาว่ะไอ้นี่3คู่อ่ะนี่พี่รอเนี่ยอิชิบันอีโมโนอติเลียวซงอะยาโกฮิโตซอเอรันเดคูราไซยุยไปบาเด้အဲ့ဆိုတော့ဆစစ်တို့ကဒီမိခိုးမျိုးစားလေးကဘယ်ကနေစမှလဲဆိုတော့စကားပြောကအရင်စလာမှာ။ तू ကတော့ပုံကိုကြည့်ရင်နားထောင်လို့ပြောထားတာပေါ့နော်။ဒါပေမဲ့စကားပြောကစလာပါလား။စကားပြောဆိုပြင်မဲ့ဆစစ်တို့အရှိရနားထောင်ခဲ့တဲ့ဟာမျိုးမဟုတ်ဘူး။ဘလို့ဟာမျိုးလာမလဲဆိုတော့ဒီပုံရဲ့အခြေအနေကိုပြောမှာဖြစ်ပါတယ်။ပုံရဲ့အခြေအနေကိုစပြီးပြောပါမယ်။မေ။အဲ့ပုံအခြေအနေကိုပြောပြီးသွားရင်ဘာလာမလဲဆိုရင်မေးခွန်းလာပါမယ်။အဲ့တော့မေးခွန်းကဘာမေးမှလဲဆိုတော့မြားထိုးထားတဲ့လူကဘာပြောမှလဲ။ဂျပန်လူဆိုရင်ယာဂျီရူရှိနိုပေါ့နော်။ဒီမြားထိုးထားတဲ့ပေါ့နော်။ဟီတိုဝလူကနာနီဝဘာဂိုအီအီမက်စကာပြောမှလေအဲ့တော့ဒီပုံစာမှာမိရဲ့မိကုန်းဒီဘာပဲမိမှလေဆိုတော့ဒါပဲမိမှယာချီရူရှိနိုဟီတိုဝမြားထိုးထားတဲ့လူကနာနီကိုအီမက်စကဘာပြောမှလေဆိုတဲ့မိကုန်းမိပါမယ်မိကုန်းမိပြီးသွားလို့ရှင်အဖြေပဲနှစ်ခုပါမလဲတစ်ခုနှစ်ခုသုံးခုရှိပါမယ်အဲ့ထဲရဟာကိုရွေးပြီးရင်ရပါပြီအဲ့တော့နားလေတော့အောင်ဆစီကဥမာနဲ့ပြပြမယ်အဲ့တော့ပထမအဦးဆုံးဘယ်ကနေစမှာလဲပုံအခြေအနေကနေစမှာပါအဲ့တော့ပုံအခြေအနေဆိုတာဒီပုံရဲ့အခြေအနေဒီပုံရဲ့အခြေအနေကဘာကိုပြောတာလဲဆိုတော့ဒီပေါ့နော်မီဆဲနိုဟီတိုဆိုင်ဝင်နန်းကိုပေါ့နော်
呼びたいです。こじまい。あ、ぽんやちに。ら、ぽんやちにや、とり、ぶろうちにみゅうれすろ。あ、しや、るう、とは、こじな、ぴぱり。な、あら、ぽんちに、ぴょびわん、ぱらむれ。みご、らばみ。みご、みご、あ、じゃろ、ぶろうみまれすろ。やじるしのひとは、なにご、いいますか。あら、ぽんちにや、じゃろ、ばれ。あ、しが、るう、こじまれ。みごはばれ、あろこじねえかま。でみゃとたれるがばぴょまれ。ぼんちにぴ、みごらめ。みごらぴんばろむれ、あぴとうぴばめ。ぱたまおぞんあぴやじゃろ。いちばんなまって、しすれいします。なまって、すみませんなまと、おじゃまします。あら、てやうやうこ、こじゃねえ、そういう、べなんばこ、とくもれ。すみません。やうこ。ほうで、ぴや、にばんぴばれ。ほうで、すみません。で、ぜいらうそびよ、らんこまぼの、だりばべ。あら、せせろ、めごなめとま、とえ。めごんぽんさん、ぶうられ、そろ、ぱたまうどんべやさられ。ディーぽんや、えちにゅう、ぴょまぴばれ。あら、ぴょういわうし、どてやせま、ばらむれ。めご。メゴンアロヤジルシノヒトワナニオイマスカミャトーカンタイアイルワバピョマレアラメゴマメゴピトワンアピペナクビメトングビバメアイテヤタクゴユビインヤバビナレラヤマラアイテセヤバメヤレノアラスセセドナメティカニサーボナナメティマインドドアポンアチニガニサピョマピバレロサバビ1番お土産を買いました。先輩にあげます。何と言いますか ?1 これお土産です。どうぞ。2お土産いただきます。3お土産を買っておきます。あ、ピーじゃないな。で一番好で一番好で、で、レッサーを受けてるの、どうぞ、ゆばるびょうまぼの、まんまで、ラスウェイのメンディコサトワン、トボゴンのメンの、なるぼうサトワン、なさんが、サビ。2番。明日、2人で映画に行きたいです。なんと言いますか1明日、映画に誘いましょう。2明日、映画を見に行きませんか3明日、映画に行きたいそうですよ。アピーじゃないな2番1番な2番な2番。2。好的、慢ね、2番。映画を、よしをぼの、見に、じえ、行きませんか?とあんまら、あんにね、ぴったぼの、見ますか?うね、ませんか?あんにね、ぴったわ。あした、まなぴゃ、映画を、よしを、見に、じえ、行きませんか?どあぶら、あんにね、ぴったぼの、まんまれ、ねめね。あそせる、ねめ、どんりご、さとあじや。3番黒板の字が小さくて読めません。先生に何と言いますか ?1 すいません。よく見えません。2すいません。読んでもいいですか3すいません。書きましょうかピーじゃないな一番。はい、一番で、よくガンガン見えません。ま、見やぶ。サロンやっていいのぼの、よくガンガン見えません。ま、見やぶ。ロビオアマぼの。まんまれ、こ。あら、そういうの、なるぼとは。なめ、レゴ、セレビオとはび、プマミ。4番。先生に今、
相談したいです。何と言いますか？1。いつでしょうか？2。ちょっとよろしいでしょうか？3。相談してくださいませんか？ OK, 何を言うか言うか。2番。ဟုတ်တယ်ဟုတ်တယ်နှိပဲစစ်စစ်လည်းတော့စစ်စားသွားတာတဲဖောင်ဘလခူတာဆိုင်မာဆန်ကလေမြမလိုဘာသာပြောင်းရင်တော့ဟုတ်နိုးနိုးနဲ့အဆင်မပြေဘူးနံပါတ်3ကဘာပြောသွားလဲဆိုတော့ဆိုးတဲ့ရှိတဲ့ခူတာဆိုင်မာဆန်ကလို့တုံသွားတာခူတာဆိုင်မာဆန်ကဒီဤတာတာခဲမာဆန်ကနဲ့အတူတူပဲလှုပ်ပေးလို့ရမလားဒီကိစ္စကိုလုတ်ပေးပါကို့အလုတ်ကိုပါလေသူများကိုပေးလိုက်တဲ့အခါမျိုးမှတုံတာကိုက copy မကူးကျင်လို့ copy ကူးပေးပါလားကိုလုတ်လို့ရရတာနဲ့သူများကိုခန့်လိုက်တာအဲ့လိုပဲ coffee တောက်ချင်တဲ့တကြောင် coffee ဖြော်ပေးပါလားအဲ့လိုမျိုးခိုင်းစီတဲ့အခါမှာတုံတာအဲ့တော့အခုကကြတော့ပါလေကိုရဲ့ဆရာမနဲ့အကြည့်အကဲနဲ့တိုင်ပင်ကျင်တာအဲ့ဒီခါကြတော့ကိုရဲ့အကြည့်အကဲကိုအဲ့လိုခိုင်းနိုင်ရတော့ပြောလို့မရကိုယ့်ရဲ့လက်အောက်ငယ်သားဆိုတော့ကိစ္စမရှိဘူးပေါ့နော်လှုပ်ပေးလို့ရမလားအကူအညီတောင်းတာတော့ဟုတ်တယ်ဒါပေမဲ့ခိုင်းတဲ့သဘောမျိုးဖြစ်တဲ့အတွက်ကြောင့်ကိုထက်ဒီပေါ့နော်အကြီးကဲကိုပြောတဲ့အခါမှာအဓိကတော့ပေါ့နော်အကြီးကဲတဲ့ဆိုင်ကိုအလုတ်ပေါ့နော်ကိုအလုတ်ကိုသူများကိုပေးလိုက်တယ်ဆိုတဲ့သဘောမျိုးပေါ့နော်အဲဒီနေရာမှာတိုင်မင်တာကသူလှုပ်လို့ရအလုတ်မျိုးမဟုတ်ဘူးအဲ့ဒါကိုသူလုံးလုံးမရတဲ့အလုပ်မျိုးမဟုတ်တဲ့အတွက်ကြောင့်ကိုယ့်ရဲ့အကြီးအကဲနဲ့တိုင်ပင်နေတာပေါ့ကွယ်အဲ့တော့တိုင်ပင်နေတဲ့အခါကျ तू ကအချိန်အားလားလို့မြင်နေတာရောရိုးရှိသည်ဤနဲ့အတူတူပဲပေါ့နော်ဤ this ကအားလားအဆင်ပြေလားရောရိုးရှိ this ကအဆင်ပြေသလားလို့မြင်မှန်နေပေါ့နော်အဲ့လိုမဟုတ်ဘဲနဲ့နံပါတ်၄ကကျတော့ so nice တဲ့ခူတာဆိုင်မာဆန်ကဆိုရင်တိုင်ပင်ပေးလို့ရမလားအဲ့ဒီလူကိုတိုင်ပင်ပေးပါလားကွာတခြားလူကိုလုတ်ပေးဖို့တိုက်တွန်းတာမျိုးဒါမှမဟုတ်ရင်ကို့အလုတ်ကိုသူများကိုပေးလိုက်တာမျိုးအဲ့လိုအခါမျိုးမှာတော့တဲဖောင်ဘလက်ဤတာတာခဲမဆန်ကာကိုတုံးလို့ရပါတယ်အဲ့တော့မြန်မာလိုရှင်းပြရင်တော့နည်းနည်းလေးခက်တယ်ပေါ့နော်မြန်မာလိုရှင်းပြရင်တော့တုံးလို့ရတယ်လို့ခံစားရတယ်ပေါ့နော်ဒါပေမဲ့လည်းတုံးလို့မရပါဘူးတဲဖောင်ဘလက်ဤတာတာခဲမဆန်ကာကလုတ်ပေးလို့ရမလား copy ကူးပေးလို့ရမလားcoffee ဖြော်ပေးလို့ရမလားကိုမလုတ်ဖဲနဲ့သူများကိုခိုင်းတဲ့အခါမျိုးမှာအဓိကအသုံးများတယ်ပေါ့နော်အဲ့လိုမဟုတ်ဖဲနဲ့ဒီလိုနေရာမျိုးမှာကြတော့ကိုကခိုင်းတာမဟုတ်ဖဲနဲ့အချိန်အားလားလို့မြင်နေတာဖြစ်တဲ့အတွက်ကြောင့်တင့်လျော်တဲ့အဖြေကတော့နံပါတ်1ဖြစ်ပါတယ်နားလေရလားရလားရပါမယ်ဆင်စေရတယ်တော့ဆင်စေနံပါတ်5လေးကိုဆက်သွားကြည့်အောင်နံပါတ်5လေးကိုနားထောင်ကြည့်ပါမယ်5番友達のペンを借りたいです。何と言いますか ?1 ペン貸してもらえる ?2 ペン取ってあげる ?3 ペン使ってくれる ?7 カオプジア。2カロアドゥナトライメノ。3名。5番友達のペンを借りたいです。何と言いますか？友達のペンを借りたいです。ペンギチンシアボペンをね、ガチンルで、ブルー描むれって。1ペン貸してもらえる？ペンね、貸してもらえるで、貸しメッセージべや。貸しメッセージ。チェピラ、もらいますか？လက်ခံရမလား？ဟုတ်တယ်ငါပေးလို့ရမလားငါပေးတာကိုလက်ခံလို့ရမလားငါပေးလို့ရမလားလို့ပြောလိုက်တာအဲ့တော့အဖြေမှန်ကတော့နံပါတ်1ဖြစ်နိုင်ချင်များဒါပေမဲ့တေချာသွားအောင်ကျန်တဲ့ပုံတွေနှထောင်ကြည့်အောင်2ペン取ってあげるペンねボビーを取ってあげるあげメッセージပြပေးဒီကိုကပေးတဲ့အခါမှာအသုံးများတာပေါ့เนาะအဲ့တော့ယူပေးမယ်ကိုကပေးမှာလားမဟုတ်ဘူးเนาะကိုကငှားခြင်းတာယူခြင်းတာဖြစ်ပါတယ်အဲ့တော့နံပါတ်1ကတော့မဟုတ်တာသိကြပါတယ်နံပါတ်3ကိုဆက်သွားမယ်3ペン使ってくれる
パイネ、ボビーゴレ、スカイマスカ。トンピューラ。トンピューネ。トンピューレ、クレマスカ、ピラ。トンピーロピューラ。ディボビーゴ、トンピーレ。トンピーヤー。ルフルガーノ。ガボビーヨン、ガボビーヨン、ガボビーヨン、ボーレ。トンピーレ。ノルソルネ、リベガ、ノエディレ。エロ、ピアノ、ブラウレスロ、イチーバンピューバーレ。デココー、ロジェネカマ、テンフォンプラス、モライマスネトマレ。えろ、かしてもらいます。なびらをらかやしで、かしてもらいたい。なびらをルジネスレディベミューボーノ。えりかじゃろ。せせろ、ピーマロ一番。かしてなびらをもらいます。らかやしで、やうジェネスレディベミュー、ピュラピュバーレ。なれやら、やら。なれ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